Hó ra ta cái thao đâu ya chao se shi khu ni ya do la san ta ya ni nya Sakai Dai Mông Yòa Miu Sư Rao Ji Nhật Xoa Phia Ji Parawong Aduen Si Hoga Randi Vipadana Dhamayo Ji Aduen We Sin Chimba Pilo Adi Nya Uyan Dhamma Davin Akana We Dhamma Dhana Kudu Shimya Chitare Kusamye Doji Ji Tao nắm bè lập phép Mi ba nà ba amu tha vi Tami ma sai ma sang Ma nhây nhây sang Ya wo yi lập phép Mi đá su ro yi Amata dana Thama dana Aphi phim Hó cha ado Lu đế ga Lu Taya Dedana do Di cái nhà Dhamma Davin Khana của Sư Phụ Nói Thế Kinh Xin Ông Nhà Phia Ý Mahakaruna Gong Ayo Diu Ga Ti Chiu Phật So Ado Vanana Panama Adita Gha Tha Của Yu Su Phu Do Chinh Phim Sa Trinh Gia Ya Ông Yoga Ba Godi Hi Bi Abami Yang Ka Lang Karon Do Di Do Karani Khirangado Loka Hidaya Natho Namo Mahakarunikata Tata Yona Tho Viniya Nyaswa Tattva I Chanda Siva Lola Daunda Gong Bong Kha Tha Phint Natha Minya Chinh Sino Myat Phaya Thi Kappa Godi Hibi Giri Gaba Ye Dwe Tin Cha Do Phit Lo Le Abbe Miya Ye Dwe Tain Ta Pho Phya Chin Ha Ma Swan Nai Ma Do Kala Le A Tin Chi Tain Ni Gaba Shi Cha Do Kala Pa Do Loka Hidaya Tata Loka I Ajo Siva Alo Nga Adidogha Rani Osa Adha Chile Inga Midaji Madami Dhanin Tadhasani Sunyingi Hu Chaditha Bwe Ngade Asu Alung Khayin Do Murogo Karondo Bhaya Yan Yidan Jogo Ato Do Muyadi Phit Khiran Lechin Yellow Adha Song Laya Nalo Sewan Guro I Bimanyin Do Kado Bhawa Danan Jinkanya Swa Yaudo Mugaya Shalivi Mahakarunikata Tattva Nya Yewe Tagedu Tanachikin Mahakaruna Shin Chito Mudo Tatana Tata Viniya Nyasa Tattva I Chanda Siva Lola Daunda Gong Bong Kha Tha Phint Natha Minya Tho Sino Myat Phaya A Namo Yuti Pyao Pyao Man Ngô Liao Yi Kiro Yu Chu Shikho Jin Di Athu Bhawadu Sin Si Matui Phit Pa Si Tati Vimana Vuthu Pali Dhamma Mimi Do Ye Lu Bhawa Phit Sin Ka A Chao Ya Di Pyan Pi Do Ho Nat Phit Yauk Nede Puggolတွေကပြောတဲ့စကားထဲမှာအဟံမနုဿေတုမနုဿဘုဒ္ဓောလူတွေတဲကငါလူဖြစ်စဉ်ခါတုန်းကဘာတွေလုပ်ခဲ့တယ်ဆိုတဲ့စကားလေးတွေပါတယ်နော်မနုဿေတုမနုဿဘုဒ္ဓောလူတဲကလူဖြစ်စဉ်အဲ့ဒီစကားလုံးလေးရဲ့အဓိပ္ပာယ်ကိုယူပြီးတော့ဘုန်းကြီးကဒီကနေ့ညလူတဲကလူဆိုတာကိုဟောဖို့ပါနော်လူတဲကလူဆိုတော့လူတဲကလူမဟုတ်သူတွေရောရှိနေသေးတယ်ဆိုတဲ့အဓိပ္ပာယ်ရတယ်လူလောကမှာလူရလို့ဖြစ်လာပြီးတော့တချို့လူတွေကလူမဖြစ်ဘူးလို့ဆိုလို့ရှိရင်လူဘဝရရချင်း
Ya ya chu manade bogori yinyon biro. Wimana wadu Pali doji go quinso de atakara siaga. Ludega lumahodu domio jango quinso tada shi. Lokama luyelu chida bide kama. Lu domio quecha chilo ya. Lu lemio quecha chilo ya, a sobeka, domio, a gambeka, demio. Kalu quechi mero, Lusoy, Luloga, Luyelu, Shilla de Kama. A chu yazo, Yemudi, Chulongi, a dredge Town Gwen, a genchalo. The Saya, Anabai Nega, Chicha, Lepcha, Nasa, Nimbaningo, Kania, Ludi Sura. Oh, she kicked she get Buddha, no? Honey, yes, of your hot hearted. In Godara Nikema, Wizard Totan Surashi. Any Wizard Totama, Deja Damika, Wizard Tambraika, Wizard, Yamabawa, Machundria, a Pitan neck. Hotaman Loga, Nagua, Machundria, a Pitan, Namu, Subido, Queen Hota. Macauna loaded Bogodi, Yamon Male, Pitan, Kayade, Tamano Male, Pitan, Kayada day. Eddie Tema, Anna Vine being Menida, Yazomu Julon net Bogu, Ni Amuso net, Niense Biro, Pitan, Kate, a Johnny Yetana, Chakaman Lily. Erago Yama Sabima, those at Nabago, Kanchama, look, Sademapa. Tegayaro Kanchama Sura Sagaloma, Diniyama, Agudu Kango Piora Mobu, Kama Karana Sura Sagaloma Lare Kanchama, Kama Karana Sura. Nasa Nyambamu Muso, Nasa Nyambamu Kayare Luriet the Maindango Pianchigo. Magamu Agudu Loda Pogorigo. Anna by being Mendiga, a muso, Durogo, Kitten, Kaja. Puranyasa lettered Kakanaroga. Zero on John or Gine Sayabido. Zero Uyen Gine Salaye, Do Ochi the Kushide. Eri Do Ochi ma, the Kumaya, the Bongaya. Eri do ojiga anda wana dugando lo call. Eri dugando jidema. Dore ma pong on bido lurigo luye bi tai kai luyu needed. The codable Maya shilling. Eri Maya got the nature. Kodala Meniga, the Kadeya, a Chanya, a sound shout, Nene, Bodamiasa, Jono, Labido, Pia Fulish. Editor Ditaka Bayani, Seron Jango, the Chanya, a sound shot, a mean and Lame Soye. Eddie the Bongaya, the Kongaya, the wine beer being you, Panya Melo, Simanya the day. How can I? Elo Simane Kajaro. Bayan Sura, Bonkan Shide Bogo Suro. Eddie the Renga, Paucha Gavido, Bayana Yauda. Yauda. Turuga Balochami, Bayaniga, Sitago, Silobiro, Doji, wine, Dore Mashide, the Bongaya Longo, Panla 98. Pambiro, Balu, Chitan, cut the Velo solution. Zero on Jonga Nebiro, Taoti Pidego, when that land the Shauma. Never cut Daini to Bido, Eri Luri, the young Yenachins and Tabido, never cut Tin Bido, Eri Lurigo. Cars and jet tire, no? Sirunga Bayane Sura. Through a Dago Yanshavi solution, the Lugit and Kali Shida, the Maima Chenshashi. A Erelu, yes, and Nisamu amused net. A Jitan Kakaya Pogoriha. Lurema Garnet to the Lelution, do Nayadare net today. Eddie Bogori had good Gamu Logo, Queen Yeshiva Omla.
မရှိဘူးဝိမာနဝတ္ထုတက္ကရာကြီးကအဲ့ဒီပုဂ္ဂိုလ်တွေဟာမနုဿနေရကြီးကလူတွေကငရဲသားတွေပါတဲ့ဒုက္ခခံနေရတဲ့ပုဂ္ဂိုလ်တွေဟောလူဖြစ်ပေမဲ့လို့ငရဲခံနေရတဲ့ပုဂ္ဂိုလ်တစ်မျိုးရှိတယ်ဆိုတာကိုဖော်ပြထားတာနော်ဒီနောက်တစ်မျိုးကြတော့လူလောကရောက်လာတော့လည်းပဲကံမကောင်းအကြောင်းမလှလို့အတိတ်ဘဝကဒါနကောင်းမှုတွေမလုပ်ခဲ့သည့်အတွက်ကြောင့်အမတန်ဆင်းရဲတဲ့မိသားစုတွေမှာလူလာဖြစ်စားရမယ်မယ်တောက်ရမယ်မယ်နေစရာမရှိအလွန်ဆင်းရဲတဲ့ထမင်းနတ်မှအောင်မစားရတဲ့ပုဂ္ဂိုလ်မျိုးတွေကလည်းလောကကြီးမှာအများကြီးပဲရှိတယ်နော်ဗမာပြည်အနေနဲ့မရှိဘူးလို့ဆိုတော့မှပဲဗမာပြည်ရဲ့အိမ်နာနီးချင်းဖြစ်တဲ့အိန္ဒိယနိုင်ငံမှာဆိုလို့ရှိရင်အများကြီးရှိတယ်ဒါတွေလမ်းမှာတွေ့ရစားစရာတောက်စရာမရှိအောင်လူဦးရေကများပြားတော့စားစရာတောက်စရာမရှိတခါတော့ကြားဖို့လိုက်ကြပါလိမ့်မယ်ဟိုအာဖရိကနိုင်ငံတွေကအီသီယိုးပီးယားဆိုတဲ့နိုင်ငံကြီးမှာမိုးကောင်ရေရှားဖြစ်ပြီးတော့အစာရေစာဆွန့်ရှားလို့လူတွေနှက်ပြတ်ကုန်တာလေနော်အဲ့ဒီလိုနှက်ပြတ်မှုတွေကတ္တယောခိုင်းတယ်လို့ခေါ်တာပေါ့ဒုဗ္ဗိခန္တရကတ်အဲ့ဒီလိုကတ်ကြီးဆိုင်ပြီဆိုရင်လူတွေဟာမိုးခေါင်ရေရှားဖြစ်ပြီးတော့စိုက်လို့ပြိုးလို့မရဘူးတဲ့မြတ်စွာဘုရားလက်ထက်တော်ခါကာလတုန်းကဝေလင်စာတို့ဝေသာလီတို့ဆိုတာဒီလိုကိန်းမျိုးတွေကြုံခဲ့ဘူးတဲ့မြတ်စွာဘုရားသခင်ကိုရောမြတ်12ဝါမြောက်ကဝေလင်စာမှာဝါဆိုတယ်အဲ့ဒီဝါကတ်တဲ့အချိန်ဝေလင်စာမှာဘလို့အချိန်တွေဖြစ်တုံဆိုတော့မိုးခေါင်သည့်အတွက်ကြောင့်စဘာတွေစိုက်လို့မရဘူးတဲ့စဘာသိဏတွေမထွက်ဘူးစဘာသိဏတွေမထွက်သည့်အတွက်ကြောင့်လူတွေကစောင်းဝတ်နေအဆင်မပြေကြဘူးအစင်မပြေတော့လူတွေငတ်ပြတ်ပြီးတော့တည်လိုက်ကြတာလည်းကမဟုတ်ဘူးအဲဒီလိုငတ်ပြတ်သေးနေကြတဲ့အသက်ရှင်နေတဲ့ပုဂ္ဂိုလ်တွေဟာလည်းပဲခဏစားရမလားမစားရဘူးလားလက်ချိန်ကအသက်ရှင်အောင်မလားတို့တည်ရမလားဆိုတာနှလုံးနှစ်ခွဖြစ်နေရတဲ့အနေအထားမျိုးတွေကြုံခဲ့ဘူးတဲ့ဘုရားမိုးရှိတဲ့တန်ဃာတွေကြတော့ဝိရိယပြည်ကြီးမှာထိုချိန်ကဆွမ်းခံလို့မရဘူးမရတော့ကံအားလျော်စွာဟိုဥဒ္ဒရာပဋ္ဌဆိုတဲ့မြောက်ပိုင်းနယ်ကနေပြီးတော့မြင်းကုံတယ်တွေကဝိရိယဘက်လာပြီးတော့မြင်းရောင်းကြမြင်းရောင်းတဲ့အခါကျတော့မြင်းစခန်းကြီးချထားပြီးတော့မြင်းစာအနေနဲ့သူတို့ခြုံနေအများကြီးယူလာအဲ့ဒီခြုံလေးတွေကိုတကွမ်းစားယဟန်တော်တွေကိုဆွမ်းကတ်တဲ့အနေနဲ့လောင်းတယ်တဲ့အဲ့ဒါလေးတွေကိုမယောဆန်တကွမ်းစားခြုံတကွမ်းစားကိုယဟန်တော်တွေကြောင်းယူလာတဲ့အခါဆုံထဲမှာထည့်ထောင်းရေနဲ့ဖြော်ပြီးတော့အဲ့ဒါလေးပဲတဝါတွင်ဖုံးပေးရတယ်နော်အဲ့ဒီကလို့တတယောကြီးခိုင်းလို့ဆင်းရဲဒုက္ခရောက်နေကြတဲ့အချိန်မျိုးကလူကောင်လူလောကမှာမကြာခဏကြုံတတ်တယ်အဲ့လိုကြုံလာပြီဆိုလို့ရှိရင်လူတွေဟာအစားအသောက်မရှားအမတန်ဆွန်ရှားပြီးတော့အစာရည်ဆန်ငတ်ပြတ်ပြီးတော့တေချခြေချရတယ်အဲ့ဒါမျိုးကျုံနေတဲ့အခိုက်အခါမှာကြုံရတဲ့ပုဂ္ဂိုလ်တွေဒါလူပြိတ္တာလို့ခေါ်တယ်။ဩလူတွေကပြိတ္တာဖြစ်ရတာမျိုးတွေဒါလည်းရှိတယ်။ဟောနောက်တစ်ခုကျတော့လောကမှာလူရည်လို့ဖြစ်လာတော့လည်းပဲအသိပညာအတတ်ပညာကမရှိဘာပညာမှမရှိတဲ့အခါကျတော့သူတစ်ပါးရဲ့ဝန်တန်းလုပ်ပြီးတော့သူများခိုင်းရဆေးရလုပ်ပြီးကုန်ပစ္စည်းတွေထမ်းပိုးပြီးတော့စာဝတ်နေရင်ချီစည်းနေရတဲ့ပုဂ္ဂိုလ်မျိုးတွေကလည်းလူလောကမှာအပြည့်အသားပဲနော်အဲ့ဒီပုဂ္ဂိုလ်မျိုးတွေရဲ့နောက်လူလောကလူထဲမှာနေလို့မဖြစ်တော့ဘူးမကောင်းတဲ့အလုပ်တွေလုပ်ထားတဲ့အတွက်ကြောင့်လူလေကောင်မှာအဆက်ကွဲမှာဆိုလို့တောထဲတောင်ထဲမှာပုံအောင်နေရတဲ့ပုဂ္ဂိုလ်မျိုးဆိုတာတွေလည်းရှိတယ်လူချင်းမရှိတော့တဲ့အတွက်ကြောင့်ထိုပုဂ္ဂိုလ်မျိုးဒီလူကြားထဲမှာမဝင်မဲ့တောထဲနေရတာတောထဲဆိုတာဘယ်သူတွေနဲ့နေတရိစ္ဆာန်တွေနဲ့ပဲနေရတာပေါ့နော်အဲ့ဒါလိုတောရိုင်းတရိစ္ဆာန်တွေနဲ့တောထဲမှာပုံအောင်နေရတဲ့ပုဂ္ဂိုလ်တွေကိုအထက်ကရာဆရာကြီးကလူတွေကလူမဟုတ်ဘူးတဲ့လူတွေကတရိစ္ဆာန်ဟော
ဒါကသူတို့ရဲ့အခြေအနေတွေကိုကြည့်ပြီးတော့လူအမျိုးအစားခွဲလိုက်တာဟုတ်ကဲ့လူတွေကလူဆိုတာကတော့လူရလို့ဖြစ်လာပြီးတော့လူပေါင်းလူဘဝမှာနေကြတယ်စာဝတ်နေရေးပြည်လဲလို့လူလောကမှာတင်းအောင်တင်းနေနေကြတဲ့ပုဂ္ဂိုလ်တွေပေါ့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကတော့လူတွေကလူကိုတစ်ခါထပ်ပြီးတော့၃မျိုးခွဲပြတော်မူတယ်ဒါလည်းပဲဘုန်းကြီးတို့တရားချက်ခင်သူတော်စင်ပြိဿတ်တို့တို့တွေဟာလူတွေကလူပိသားကြရဲ့လားလို့ဆိုတာဒီတရားကိုနာပြီးလို့ရှိရင်ကိုကိုလူပိသားအောင်ကြိုးစားကျင့်ကြံကြိုးကိုအထောက်ဖို့လိုအပ်ပါတယ်နော်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကအန္တသုတ်တံမှာလူဆိုတာတဲ့၃မျိုးခွဲကြည့်လို့ရတယ်မျက်စိအမြင်နဲ့ကြည့်ပြီးတော့ခွဲလိုက်တယ်လူလောကမှာမျက်စိနှစ်ကွင်းအလင်းမရတဲ့မျက်မမြင်သူကံဆိုတာလူလောကမှာရှိတယ်နော်မျက်စိနှစ်ကွင်းအလင်းမရတဲ့ပုဂ္ဂိုလ်ကိုလူတွေကဘယ်လိုခေါ်တော့ဆိုရင်ဒုက္ခိတမျက်မမြင်လို့ဒီလိုခေါ်ကြတာနော်ဒုက္ခိတလို့ခေါ်ကြတယ်ဒီတချို့ပုဂ္ဂိုလ်ကြတော့မျက်စိနှလုံးရှိရာကနေတစ်လုံးကဆုံးရှုံးသွားတော့မျက်လုံးလေးတစ်လုံးသာရှိတဲ့ပုဂ္ဂိုလ်မျိုးလည်းလောကကြီးမှာရှိတယ်တချို့ပုဂ္ဂိုလ်ကြတော့မိမွေးတိုင်းဖမွေးတိုင်းမျက်စိနှလုံးပြည့်ပြည့်စုံစုံလည်းရှိတယ်ဒါပဂတိမျက်စိကိုကြည့်လို့ရှိရင်လူဟာဒီလို၃မျိုးထွက်မလာဘူးလားနံပါတ်1ပုဂ္ဂိုလ်ကအန္တမျက်မမြင်သူကံနံပါတ်2ပုဂ္ဂိုလ်ကဧကစက္ခုမျက်စိတစ်ဖက်သာရှိတဲ့ပုဂ္ဂိုလ်နံပါတ်3ကဒွိစက္ခုမျက်စိနှလုံးရှိတဲ့ပုဂ္ဂိုလ်တဲ့ဟောမြတ်စွာဘုရားကပဂတိမျက်စိကိုရည်ရွယ်ပြီးတော့ဟောတာမဟုတ်ပါဘူးမျက်မမြင်သူကံဆိုတာဘယ်လိုပုဂ္ဂိုလ်ပြောတာတော့လို့ဆိုတော့လောကမှာလူရည်လို့ဖြစ်လာတဲ့အခါမှာအသက်မွေးဝမ်းကြောင်းပညာရက်ဆိုတာရှိတယ်နော်မရသေးတဲ့စီစဉ်ဥစ္စာတွေရအောင်ရပြီးသားစီစဉ်ဥစ္စာတွေတိုးပွားအောင်ဘယ်လိုလုပ်ရမလဲဆိုတဲ့အသိပညာရှိတဲ့ပုဂ္ဂိုလ်အသိပညာရှိတဲ့ပုဂ္ဂိုလ်ရှိတယ်လို့မရသေးတဲ့စီစဉ်ဥစ္စာကိုရအောင်လည်းမရှာတတ်ဘူးရပြီးသားရှိတဲ့ဥစ္စာကိုလည်းတိုးပွားအောင်မလုပ်တတ်ဘူးလုပ်တဲ့ပညာရသူ့မှာမရှိဘူးဆိုရင်အဲ့ဒီမျက်စိတစ်လုံးချုပ်ပြီပေါ့တစ်ခါတစ်ခါကကြည့်မယ်ဆိုလို့ရှိရင်လူဆိုတာစီးပွားရှိယုံပိုက်ဆံရှိယုံနဲ့ပြီးတာမဟုတ်ဘူးကိုကျင့်တရားကောင်းဖို့လည်းလိုအပ်သေးတယ်လုံးတဲ့တရားမလုံးတဲ့တရားအပြစ်ရှိတယ်အပြစ်မရှိဘူးဒီလိုဟာခွဲခြားသိဖို့လိုတယ်ကုသိုလ်အကုသိုလ်ခွဲခြားသိဖို့လိုတယ်မနုဿလူဆိုတဲ့စကားလုံးကိုကဘုန်းကြီးတို့ပါဠိစာပေမှာကုသလကုသလံမနတိဇာနာတိတိမနုသောကုသလကုသလံကုသိုလ်အကုသိုလ်ကိုမနတိဇာနာတိတိတ္တိဣတိတတ္တမထို့ကြောင့်မနုသောမနုဿလူမြည်ပါပေတော့လူဆိုတာကုသိုလ်အကုသိုလ်ဒီနှစ်ခုသိရမယ်ဟုတ်ကဲ့လားကဲတချို့ပုဂ္ဂိုလ်ကြတော့ခုနကပြောရတဲ့စီးပွားရှာနိုင်တဲ့ပညာမျက်စိမျိုးလည်းမရှိဘူးကုသိုလ်အကုသိုလ်သိတဲ့မျက်စိလည်းမရှိဘူးဆိုတော့နှစ်ဖက်စလုံးကမ်းမနေဘူးလားအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေကိုမျက်မမြင်သူခံဒုက္ခိတလို့မြတ်စွာဘုရားကသတ်မှတ်တယ်ဟောနောက်တစ်ခါကကြည့်တယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးဟာလူလောကမှာလူရည်လို့ဖြစ်လာပေမဲ့လို့ကိုယ့်ရဲ့အသက်မွေးဝမ်းကြောင်းဤကလေးမှအတိမရှိဘူးလောကစားတော့တတ်တဲ့ပညာရမရှိဘူးကုသိုလ်အကုသိုလ်အကောင်းအဆိုးအကြောင်းအကျိုးလေးမှခွဲခြားမသိဘူးဆိုရင်ဒီပုဂ္ဂိုလ်ဟာလူချစ်ကြိုးမနှက်ဘူးစီးပွားမရှာတတ်တဲ့အတွက်ကြောင့်ဒီဘဝမှာလည်းကောင်းကျိုးချမ်းသာမရနိုင်ဘူးကုသိုလ်အကုသိုလ်မသိသည့်အတွက်ကြောင့်နောက်ဘဝနဲ့ကောင်းရာဒုက္ခတိရောက်ဖို့မရှိဘူးအဲ့ဒီပုဂ္ဂိုလ်မျိုးဟာနှစ်ဖက်စလုံးဆုံးရှုံးတဲ့ပုဂ္ဂိုလ်ဘယ်ဘက်ကမှသူအကောင်းလို့ပြောလို့မရဘူးเนาะ
လူကမွေးလို့လူလို့တော့ဖြစ်လာတာပေါ့သို့တော်လည်းပဲမျက်စိနှစ်ကွင်းအလင်းမရလို့တကယ်ဒုက္ခိတဒီဘဝမှာလည်းဆင်းရဲဒုက္ခနဲ့ရင်ဆိုင်ရမယ်နောက်ဘဝကျရင်လည်းကောင်းရာဒုက္ခတိမရောက်အပင်ငရဲရောက်တယ်ဆိုတော့သူ့ဘဝကအရှုံးကြီးပဲဒါကြောင့်မို့မြတ်စွာဘုရားကဥပယထကလိတ်တာဟောအန္တတဟတသက္ကုနောတဲ့မျက်စိနှစ်ကွင်းအလင်းမရတဲ့ပညာမျက်စိနှစ်ဖက်စလုံးကွဲနေတဲ့ပုဂ္ဂိုလ်ဒီဘဝလည်းမကောင်းနောက်ဘဝလည်းမကောင်းလို့နှစ်ဖက်စလုံးအရှုံးကြီးပဲတဲ့ဒီပုဂ္ဂိုလ်မျိုးကလူတွေကလူမဖြစ်နိုင်ဘူးအဲ့ဒီပုဂ္ဂိုလ်ကဲနောက်တစ်ယောက်ကြတော့ဘာဖြစ်လဲမျက်စိတစ်လုံးတော့ရှိတယ်တစ်လုံးကမပါဘူးဘာမျက်စိရှိတော့ဆိုတော့မရသေးတဲ့စီစိန်ဥစ္စာတွေရအောင်ရှာတတ်တယ်ရပြီးတဲ့စီစိန်ဥစ္စာတွေကြီးပွားအောင်လုပ်တတ်တယ်စီးပွားရေးမျက်စိတော့ရှိတယ်တဲ့ဓမ္မရေးရနဲ့ပတ်သက်ပြီးတော့ဒီအလုပ်ကတော့အပြစ်ရှိတယ်ဒီအလုပ်ကအပြစ်မရှိဘူးဒါကကုသိုလ်ရတယ်ဒါကကုသိုလ်မရဘူးလုပ်သင့်မလုပ်သင့်အကောင်အဆိုးအကြောင်းအကျိုးခွဲခြားသိတတ်တဲ့ပညာမရှိဘူးတဲ့စီးပွားတော့ရှာတယ်အကောင်အဆိုးအကြောင်းအကျိုးမသိတော့ဘာဖြစ်လဲစီးပွားရရင်ပြီးရောဆိုတဲ့စိတ်ဓာတ်တွေဝင်လာပြီးတော့အကောင်းတဲ့နီးနေရောကောင်းတဲ့နီးနေရောရတဲ့ရစီးပွားပဲဖြစ်ရှာဟုတ်ကဲ့လားအဲ့ဒီပုဂ္ဂိုလ်မျိုးကစီးပွားရရင်ပြီးရောဆိုတော့သူကမကောင်းတဲ့အလုပ်လို့သူ့စိတ်ထဲမှာဘာတစ်ခုမှမရှိဘူးအကုသိုလ်ဆိုတာလည်းမရှိဘူးအပြစ်ရှိတဲ့အလုပ်ဆိုတာလည်းသူ့စိတ်ထဲမှာမရှိဘူးပတ်စံရမှုတစ်ခုတည်းကိုပဲကြည့်တယ်စီးပွားဖြစ်မှုတစ်ခုတည်းကိုသာကြည့်တယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးကတဲ့ဘုသဝါဒလိန်လီလှိပြားပြီးတော့စီးပွားရှာတတ်တယ်ထေရခိုးဝှက်လူယူပြီးတော့စီးပွားရှာတတ်တယ်ကုတကာမခောက်ချစ်ဆင်းလဲတဲ့ဤတွေနဲ့စီးပွားရှာတတ်တယ်ဟောကောင်းတဲ့အလားလားသူကမရှိဘူးနော်ပိုက်ဆံရမယ်ဆိုလို့ရှိရင်ဘယ်သူမှချမ်းသာမပေးဘူးတဲ့အဲ့ဒီပုဂ္ဂိုလ်မျိုးအဲ့လိုချမ်းသာမပေးတော့ဘယ်လိုနည်းနဲ့ဖြစ်ဖြစ်သူများစီကရဖို့နည်းတစ်ခုတည်းပဲသိတယ်မလောက်ကောင်းဘူးလောက်ကောင်းတယ်တစ်ခုမှမစင်စားဘူးတဲ့ဟုတ်ကဲ့အဲ့လိုနည်းနဲ့စီးပွားရှာတာမျိုးတွေဖြစ်လာတဲ့အခါကျတော့ဒီပုဂ္ဂိုလ်မျိုးကဘာဖြစ်လဲဒီဘဝတော့စီးပွားလေးတော့တက်လာတယ်သို့တော့ထိုတက်လာတဲ့စီးပွားကိုအကြောင်းပြုပြီးတော့ထိုပုဂ္ဂိုလ်ဟာရံများတယ်ဒီဘဝမှာလည်းပဲရံများတယ်သိတဲ့အခါကျတော့လုံးဝအပယ်လာတဲ့ပုဂ္ဂိုလ်မျိုးဖြစ်ရတယ်ဟောဒီဘဝမှာစီးပွားဖြစ်ပေမဲ့လို့ကုသိုလ်အကုသိုလ်မသိသည့်အတွက်ကြောင့်နောက်ဘဝမှာသူဟာတလန်းသွားဖြစ်သွားတယ်ဟုတ်ကဲ့တစ်ဖက်တည်းမြင်ရင်တော့တလန်းနဲ့သွားရမှာပဲအပယ်လန်းတလန်းနဲ့ကိုသွားရမယ်တခြားလန်းကိုသွားကြအကြောင်းမရှိဘူးတဲ့အဲ့ဒီပုဂ္ဂိုလ်မျိုးဟာလည်းပဲလောကမှာလူတွေကလူလို့မခေါ်နိုင်ကြဘူးမပြည့်စုံတဲ့လူသားတစ်ယောက်ဖြစ်လာစီးပွားရှာပုံလေးနဲ့ပတ်သက်ပြီးတော့အထက်ကထာဆရာကပြောထားတာလေးစိတ်ဝင်စားစရာလိမ့်လီလှိပြားပြီးတော့သူများစီကပစ္စည်းကိုရအောင်ယူကုန်နေဒီခေတ်ကြီးထဲမှာပို့ပြီးတော့မျိုးစုံတာပေါ့အဲ့ဒီတုန်းကအထက်ကထာထဲမှာထုတ်ပြထားတဲ့ဝတ္ထုလေးတစ်ခုကတော့အင်မတန်မှရိုးသားတဲ့တောသားမုတ်ဆိုးတစ်ယောက်တောထဲမှာသူထောင်ထားလို့သမင်လေးနှစ်ကောင်မိတယ်တစ်ကောင်ကအကြီးတစ်ကောင်ကအငယ်တဲ့သမင်လေးနှစ်ကောင်မိတော့အဲ့ဒီသမင်လေးတွေကိုမတတ်ဘူးအရှင်ယူလာပြီးတော့မြို့တက်ပြီးတော့ဈေးရောင်းထိုခေတ်ကဈေးနှုန်းနဲ့ပြောမယ်ဆိုရင်သမင်တစ်ကောင်အကြီးတစ်ကောင်က2ကျပ်တဲ့အငယ်တစ်ကောင်က1ကျပ်ဟုတ်ကဲ့ခုခေတ်ဈေးနဲ့ပြောမယ်ဆိုလို့ရှိရင်တော့အကြီးတစ်ကောင်က2000အငယ်တစ်ကောင်က1000ပေါ့နော်ဈေးကိုယူလာတာကြောင်းပေါ့ဈေးယူလာတဲ့အခါကျတော့လူလေတယောက်နဲ့တွေ့လူလေတယောက်နဲ့တွေ့တော့လူလေတယောက်ကမေးတယ်အဲ့ဒီသမင်ကြီးရောင်းပါလားဆိုတော့ဟုတ်တယ်ရောင်းပါဒါပြင်ဘယ်လောက်တုံးဆိုအကြီးကောင်က2ကျပ်အငယ်ကောင်က1ကျပ်ကဲဒါဖြင့်ကျုပ်ကိုအငယ်ကောင်ပေးပါလို့ဆိုပတ်စံလေး1ကျပ်ထုတ်ပြီးတော့အငယ်ကောင်ယူသွားခဏလေးနေတော့အဲ့ဒီလူကပြန်ရောက်လာပြီ
ကျုပ်အငယ်ကောင်မယူချင်ဘူးဗျာတဲ့အကြီးကောင်ပေးပါတဲ့အကြီးနဲ့လဲအောင်ဒါဖြင့်ခမရအကြီးကောင်ဆိုလို့ရှိရင်ခမရခုနကပေးထားတာတစ်ချက်နောက်ထပ်တစ်ချက်ထပ်ပေးရမယ်သမင်ရောင်းတဲ့လူကပြောတာဟုတ်လားအဲ့ဒီလူကဘာပြောလိုက်တော့ဆိုလို့ရှိရင်ခမရဘယ်လိုပြောတာတုံးတဲ့ခမရကိုကျုပ်ကခုနတုန်းကတစ်ချက်ပေးခဲ့တယ်ဟုတ်တယ်မဟုတ်လားဟုတ်တယ်တစ်ချက်ပေးအဲ့ဒီတစ်ချက်ရဲ့အခုဒီအကောင်လေးကတစ်ချက်တန်တယ်တဲ့အဲ့ဒါဆိုခမရနှစ်ချက်ရမှာပေါ့တဲ့ခမရဘာလို့နောက်ထပ်ထပ်တောင်းရတာတော့ရော့သမင်လေးယူသမင်အကြီးကိုကျုပ်ပေးလိုက်ဟုတ်ကဲ့လှည့်သွားလိုက်ပုံကကြည့်နော်ခုနတုန်းကတစ်ချက်ပေးထားတယ်တဲ့အခုဒီသမင်ကလေးတကောင်ကျုပ်ကထပ်ပြီးတော့ပေးမယ်တဲ့ခုနကတစ်ချက်ရဲ့အခုတစ်ချက်တန်သမင်ရဲ့ပေါင်းလိုက်ရင်နှစ်ချက်မနေဘူးလားတဲ့အဲ့တော့နှစ်ချက်နေတော့ခမရအကြီးပေးဆိုအကြီးဆွဲသွားဟိုလူကတော့ရောင်တောင်ဖြစ်ပြီးတော့ဟုတ်ပါပဲသူပြောတာဆိုပြီးတော့ငွေတစ်ချက်နဲ့သမင်ကြီးပါသွားလေရဲ့လိမ်ပုံခုခေတ်တော့ရိုက်စားလို့ခေါ်ထမှာရဲ့နော်အမျိုးခုခေတ်လည်းရှိတာပဲဒါမျိုးတွေကနောက်တစ်ယောက်လိမ်ပုံတွေကတော့ဘယ်လိုလိမ်တော့ဆိုရင်သူများပစ္စည်းကိုယူတာယူတာမဟုတ်ဘူးတောတဲ့ကယုံကလေးတစ်ကောင်ဖမ်းလာပြီးတော့လူတစ်ယောက်ကယုံလေးကိုကမ်းနားပေါ်မှာခဏတင်ထားချထားပြီးတော့သူအဝတ်ပုံလေးပေါ်မှာခဏချပြီးရေစင်းချိုးနေတဲ့အချိန်မှာလူတစ်ယောက်ကရောက်လာလူငယ်တစ်ယောက်ကရောက်လာကျုပ်ခနဲ့ဆိုဟိုလူမမြင်ခင်သူ့ယုံလေးကိုကောက်ထည့်ပြီးခေါင်းပေါ်တင်သူကလည်းရေထဲစိမ့်ချိုးဟိုလူကရေချိုးရတာတက်လာတော့ယုံလေးမတွေ့တော့လိုက်ရှာပေါ့ကြည့်တာဟိုကြည့်တော့ဟိုလူကခမရပါကြည့်ရတော့ဟာကျုပ်ယုံလေးခုနဒီနားထားတာပျောက်သွားခမရတော်တော်အတာပဲယုံဆိုတဲ့အကောင်ကရေချိုးရင်ခေါင်းပေါ်တင်ထားရတယ်နှုတ်ဆိုပြေးရောပေါ့တော်တယ်ပြန်ပြေးကြည့်ပါလားကျုပ်ယုံတော့ကျုပ်ခေါင်းပေါ်တင်ချိုးနေဆိုဟောဟိုလူကလည်းဟုတ်တယ်တူတယ်ငါယုံတော်တယ်ပြေးပြီနဲ့တူတယ်ဆိုပြီးတော့ဟိုလူလှဲ့တာခံပြီးယုံလေးတစ်ကောင်ပါသွားလိမ့်နော်လောကကြီးမှာဒီလိုလိမ့်နေလှည့်ပြားပြီးသူများပစ္စည်းကိုရအောင်ယူတဲ့နည်းတွေကအများရှိတယ်ခုခေတ်မှာမဟုတ်ဘူးပြောလို့မကုံတော့အပေါ်များတယ်နော်မြို့တွေဘာတွေမှာဆိုရင်ဟိုမြို့တွေဆိုတာရန်ကုန်တို့ဘာလို့ပေါ့ဗျာတချို့ဆိုလို့ရှိရင်ဟုတ်လားအတိုင်းနဲ့အဝိုင်းနဲ့ဘုန်းကြီးတို့နေတဲ့တက္ကသိုလ်ထဲမှာဆိုရင်တက္ကသိုလ်ဝင်ဝမှာရဲဌာနတစ်ခုရှိတာမကြာခဏတပိုင်းနိုင်လို့တဲ့အဲ့ဒီထဲကကားတွေအဲ့ဒီဘက်ကိုမောင်းလာတယ်တခါတော့ကဆိုရင်အဲ့ဒီတက္ကသိုလ်ကျောင်းဝင်းတဲ့တောင်မှပဲကပိုင်းနိုင်ကဆင်းပြေးပြီးဝင်ပြေးလာသေးတယ်အဲ့ဒီလိုရန်ကုန်မှာလည်းခဏခြုံရတယ်အဲ့တချို့ကြတော့ဘယ်လိုလုပ်တယ်ဆိုလို့ရှိရင်ပစ္စည်းတစ်ခုချလိုက်တယ်ချထားပြီးတော့မယောင်မလည်နဲ့သူတို့ကကြည့်လူတယောက်ကလာအဲ့ဒီပစ္စည်းကိုကောက်ပြီးဆိုတာနဲ့တပြိုင်နက်ဟိုလူကလည်းတွေ့ဒီလူကလည်းတွေ့အဲ့ဒါနှစ်ယောက်ခမည်းလည်းရတယ်ကျုံလည်းရတယ်လားဒီပစ္စည်းကိုလဲကြမယ်နဲ့ဆိုသွားပြီးတော့အဲ့ဒီပစ္စည်းကိုယူသွားပြီးတော့တကယ်ကတော့အတုပဲနော်အဲ့ဒီအတုနဲ့အစ်စ်ကိုမရရအောင်အဲ့ဒီလူကလိန်လီပြီးတော့ယူလိုက်ပြန်တာအဲ့ဒါမျိုးတွေကလည်းပြည့်နေတာပဲနော်တချို့ကြတော့လက်စွပ်တွေဘာတွေကိုမန်းပေးမယ်ဆိုပြီးတော့စိန်လက်စွပ်အစ်စ်တွေကိုယူပြီးတော့စိန်လက်စွပ်ယုံတဲ့လူကလည်းယုံပေးလိုက်တယ်ဟိုကလက်စွပ်အတုနဲ့လဲပြီးတော့ပြန်ပေးလိုက်တယ်ဒါမျိုးတွေလည်းပြည့်နေတာပဲအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေကိုဘာခေါ်တော့လို့ဆိုတော့ဧကသက္ခုတစ်ဖက်သာမြင်တဲ့ပုဂ္ဂိုလ်တွေလို့ဒီလိုပြောတာနော်တစ်ဖက်မြင်တဲ့ပုဂ္ဂိုလ်ဟာထေယေနကုတကမေနမုသဝါဒေနစုဘယံခိုးတယ်တဲ့ခိုးတာဤမျိုးနဲ့ခိုးယူတယ်သူများမရှိဘူးကုတကမ္မကောက်ချက်တဲ့ဤတွေအသုံးပြုတယ်မုသဝါဒလိန်လီတိစားတယ်ဟောအဲ့ဒီဤတွေနဲ့ကုသလောဟောတိသင်္ကာတုံစီးပွားရှာတဲ့နေရာမှာအလွန်ကျွမ်းနေတဲ့အဲ့ဒီဤနဲ့စီးပွားရှာတဲ့နေရာသို့တော့အဲ့ဒီပုဂ္ဂိုလ်ရဲ့နောင်ဘဝမကောင်းဘူးဒီဘဝလည်းကောင်းလားဆိုမကောင်းဘူး
ဒီလူကငါလိန်သွားတာဆိုပြီးတော့အလိန်ခံရတဲ့လူကဘဲချီလိုက်မလဲဟုတ်ကဲ့အလိန်ခံရတဲ့ပုဂ္ဂိုလ်ကတွေ့ရတင်ချိုင်းဆိုပြီးတော့ဒီလူကိုအမြဲချောင်းနေတော့တာပေါ့အေးအဲ့ဒါကြောင့်မို့လို့ဟောဒီလိုလူဘဝရောက်လာတဲ့အခါမှာဧကစက္ခုစီးပွားသာရှာတတ်တယ်မရရအောင်တရားပစ္စည်းမတရားတဲ့နည်းနဲ့ရအောင်ယူတတ်ပြီးတော့ကောင်းတယ်မကောင်းဘူးအကောင်းအဆိုးအကြောင်းအကျိုးခွဲခြားပြီးတော့ကုသိုလ်အကုသိုလ်ခွဲခြားပြီးတော့မသိဘူးတဲ့မျက်စိတစ်ဖက်သာရှိတယ်အဲ့ဒီပုဂ္ဂိုလ်မျိုးဟာလည်းပဲတလန်းသွားပဲနောက်ဘဝကျတော့မကောင်းတဲ့ဘဝမှာလုံးဝဖြစ်ဒီဘဝမှာလည်းပဲဆင်းရဲဒုက္ခမျိုးစုံနဲ့ကြုံရတယ်အဖန်ခံရတယ်အစီခံရတယ်အဲ့ဒီပုဂ္ဂိုလ်မျိုးတွေကဟောနောက်တတိယပုဂ္ဂိုလ်ကြတော့ဒိစက္ခုမျက်စိနှစ်ဖက်ရှိတယ်လူလောကရောက်လာလို့ရှိရင်မျက်စိနှစ်ဖက်ရှိဖို့လိုအပ်တယ်အဲ့ဒီမျက်စိနှစ်ဖက်ဆိုတာဘာလို့မရသေးတဲ့စီစဉ်ဥစ္စာတွေရအောင်ရှာတတ်တယ်စီပွားလုပ်တတ်တယ်လို့ပြောတာနော်ရပြီးသားစီစဉ်ဥစ္စာတွေဘယ်လိုတိုးအောင်လုပ်မယ်ဆိုတာစီပွားရေးနဲ့ပတ်သက်တဲ့ကျွမ်းကျင်တဲ့လိမ္မာတွေတစ်ဖက်ကစီပွားရှာတတ်တယ်ဟုတ်တစ်ဖက်ကကြည့်လိုက်ကုသလာကုသလေဓမ္မေဇာနာတိကုသိုလ်တရားအကုသိုလ်တရားတွေကိုသိတယ်သာဝေဇာနာဝိစေဓမ္မေဇာနာတိအပြစ်ရှိတဲ့တရားအပြစ်ကင်းတဲ့တရားမျိုးကိုသိတယ်ဟောအကောင်းအဆိုးအကြောင်းကျိုးသိတယ်မကောင်းတာဆိုမလုပ်ဘူးအပြစ်ရှိတာကိုမလုပ်ဘူးတစ်ဖက်ကစီးပွားရှာတယ်တစ်ဖက်ကကိုချင်းတရားကိုထိမ့်သိမ့်တယ်ဒီလိုဖြစ်ရလောကကြီးဟာစီးပွားရေးတစ်ခုတည်းတိုးတက်ရုံနဲ့မဖြစ်ဘူးတဲ့စီးပွားရေးဘက်ကလည်းတိုးတက်ရမယ်စိတ်ဓာတ်ရေးရာကိုချင်းတရားဘက်ကလည်းတိုးတက်ရမယ်နှစ်ဖက်စုံတိုးတက်မှလူတွေကလူတော်လူကောင်းဖြစ်ပါတယ်ဟောမြတ်စွာဘုရားကဒါကိုဟောတယ်နော်ဒီစက္ခုပနာအခါတော်တိထောပုရိသပုဂ္ဂလောဒီစက္ခုပနာအခါတော်တိထောပုရိသပုဂ္ဂလောဒီစက္ခုပညာမျက်စိနှစ်ဖက်အမြင်ရှိတဲ့ပုရိသပုဂ္ဂလောမြင်မြတ်တဲ့ပုဂ္ဂိုလ်တိထောအကောင်းဆုံးအချိန်မှတိုက်ဆုံးပါပေဟု၍အခါတော်ကောင်းစွာမဲ့တွေဟောအပ်ပါပေသည်ဟု၍ဘဂဝါရွှေဘုံတော်လည်းခင်ရှင်တော်မြတ်ဖရာသည်အဝေါစကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်းအဲ့တော့လူဖြစ်လာတယ်ဆိုလို့ရှိရင်ကတော့ဒီလိုလူပြီးသားသားနဲ့လူဆိုတာမနုဿဓမ္မမနုဿဟိတာဟိတံသာနာတိတိမနုဿောကုသလာကုသလံသာနာတိတိမနုဿောဟိတာဟိတံကျိုးရှိတယ်ကျိုးမရှိဘူးဆိုတာကိုသာနာတိမနတိသာနာတိတိတတ်၏ဣတိတတမထိုကြောင့်မနုဿောမနုဿမြည်ပါပေတော့၏လူဆိုတာအကျိုးရှိတဲ့အလုပ်လားအကျိုးမရှိတဲ့အလုပ်လားဆိုတာသိဖို့အမှန်တမ်းအရေးကြီးပါတယ်အဲ့တော့လူဘဝရလာပြီဆိုလို့ရှိရင်ဘုန်းကြီးတို့တွေစဉ်းစားကြည့်လူဘဝလူရလို့ဖြစ်လာတာဟာဆင်းရဲတဲ့လူဘဝပဲဖြစ်ဖြစ်ချမ်းသာတဲ့လူဘဝပဲဖြစ်ဖြစ်လူပြီးသားသားလူဘဝမှာအင်္ဂါအစိတ်တိုင်းပြီးစုံစုံနဲ့စိတ်ဓာတ်မှန်မှန်ကန်ကန်နဲ့ဆိုပါစို့လူပြီးသားသားဖြစ်လူဆိုတာလူမပြီးသားတာလည်းရှိသေးတယ်နော်ဆိုပါစို့လူမပြီးသားဘူးဆိုတာဘယ်လိုတော့ဆိုလို့ရှိရင်မွေးကလေးကမျက်စိပါမလာဘူးမွေးကလေးကမျက်စိကန်းလာတယ်အဲ့ဒီပုဂ္ဂိုလ်မျိုးကိုစိစ္ဆန္ဒလို့ခေါ်တယ်တတိကံနဲ့နော်အဲ့ဒီပုဂ္ဂိုလ်မျိုးကြတော့ကံကြမ္မာကိုကညံ့နေတာသူ့ရဲ့ပရိသေရိစိတ်ကဘာလဲလို့ဆိုလို့ရှိရင်အဘိဓမ္မာစကားနဲ့ပြောမယ်လို့ဆိုရင်အာဟိတ်ပရိသေရိလို့ခေါ်တယ်အဲ့ဒီအာဟိတ်ဆိုတာအဘိဓမ္မာထဲမှာတန်တိရဏဝိပဿစိတ်ဆိုတာရှိတယ်အဲ့ဒီတန်တိရဏဝိပဿစိတ်မှာအလောဘဆိုတဲ့သဘောတရားမပါဘူးအဒေါသဆိုတဲ့သဘောတရားတွေမပါဘူးဆိုလိုတာကအလောဘဆိုတဲ့ဌာနရဲ့အခြေခံမပါဘူးအဒေါသဆိုတဲ့မေတ္တာအခြေခံတရားမပါဘူးအမောဟလို့ဆိုတဲ့ပညာအခြေခံမပါဘူး
အခြေခံကောင်းတွေတစ်ခုမှမရှိတဲ့ပရိသေရိစိတ်နဲ့ပရိသေရိနေလာတယ်သို့တော့အဲ့ဒီပရိသေရိစိတ်လေးဟာကုသိုလ်ကံရဲ့အကျိုးတရားကုသိုလ်ကံကအောင်မြင်ကုသိုလ်ကံမဟုတ်ဘူးဆိုပါစို့မအောင်မြင်တဲ့မျိုးစိတ်လေးကိုစိုက်လိုက်လို့ရှိရင်အပင်လေးကမအောင်မမြင်လေးပေါက်လာတာနော်အမြစ်ကလေးတော့ထွက်ပါရဲ့မအောင်မြင်ဘူးအပင်ကလေးတော့တက်လာရဲ့မအောင်မြင်ဘူးအဲ့ဒါမျိုးလိုပဲကုသိုလ်ကံကမအောင်မြင်သည့်အတွက်ကြောင့်ရရှိလာတဲ့အကျိုးတရားမအောင်မြင်ဘူးတဲ့မအောင်မြင်သည့်အတွက်ကြောင့်မိဘဝမ်းထဲကနေပြီးတော့တတိကံဆိုပြီးတော့မျက်စိပါမလာဘူးနာမကြဘူးဆွမ်းအားနေတယ်ဟောအမျိုးစုံတတိတွေကဖြစ်လာတဲ့ပုဂ္ဂိုလ်တွေတချို့ဆိုလို့ရှိရင်ဘာဖြစ်လာတော့ဆိုလို့ရှိရင်ပရိသေရိကလေးကအုံနောက်ကမပြည့်စုံဘူးကဲအုံနောက်လို့ပဲပြောကြပါစို့လူတော့ဟုတ်တယ်အကောင်းအဆိုးအကြောင်းကျိုးဘာမှမသိဘူးနောက်ဆုံးမှထမင်းစားဖို့တောင်မှမိဘကနေပြီးအနာနာနေစားလိုက်ဝါလိုက်နဲ့ပြောနေရတဲ့ပုဂ္ဂိုလ်မျိုးတွေရှိတယ်ဘုန်းကြီးတို့တလောကရန်ကုန်မြို့မှာအိမ်တဲ့အိမ်ရောက်သွားတော့အဲ့ဒီအိမ်မှာကလေးမလေးတယောက်တွေ့အဲ့ဒီလိုအခြေအနေမျိုးဖြစ်နေရှာမိခင်လုပ်တဲ့ပုဂ္ဂိုလ်ကသူ့အသက်ဘယ်လောက်ရှိလို့ဆိုအသက်ဆက်ရှိပြီတဲ့ကလေးလေးလိုပဲမိဘကနေပြီးတော့ထမင်းကျွေးရတယ်ထမင်းကျွေးတဲ့အခါမှာဝါခိုင်းမှဝါတယ်မျိုးချခိုင်းမှမျိုးချတယ်အသိစိတ်အလွန်အားနဲ့အမေရိကန်ရောက်နေတဲ့ဗမာမိသားစုတူလည်းဘုန်းကြီးတို့တွေ့တယ်လူလေးကချောလှပဲသို့တော့ခုနလိုအုံနောက်မမှန်တာဖြစ်လာသည့်အတွက်ကြောင့်အနန္နာကအမိအဖညီကိုမောင်နှမတူတယောက်ကမဆောင်ရှောက်ရင်သူဘာမှမလုပ်တတ်ဘူးသူကဟောဒါတွေဟာပြန်ပြီးတော့တွက်ကြည့်မယ်ဆိုလို့ရှိရင်ကိုယ်အတိတ်ဘဝကကုသိုလ်ကံရဲ့အားနည်းချက်တွေလို့ဒီလိုပြောမှာနော်အဲ့တော့လူရလို့ဖြစ်လာလို့ရှိရင်တရေကမပြည့်စုံလာသည့်အတွက်ကြောင့်လူပီပီသားကမဖြစ်ဘူးတဲ့ဝန်တော့ဝန်ပိုးကြီးဖြစ်နေတယ်အဲ့ဒါအာဟိပฏิတရိအာဟိကုသလဝိပပရိသေရိနဲ့ပရိသေရိနေတဲ့ပုဂ္ဂိုလ်လေးလို့ပြောတာကဲလူရလို့ဖြစ်လာတဲ့အခါမှာဆင်းရဲတာပဲဖြစ်ဖြစ်ချမ်းသာတာပဲဖြစ်ဖြစ်မဟာဝိပဿိလို့ဆိုတဲ့အာလောဘဆိုတဲ့အခြေခံပါတယ်အာဒေါသဆိုတဲ့အခြေခံလေးတွေပါတယ်ဒီတဲ့ပို့ကောင်းလို့ရှိရင်အမောဟဆိုတဲ့ပညာရဲ့အခြေခံလေးတွေပါလာတယ်ဟောအဲ့ဒါလိုစိတ်မျိုးနဲ့ပရိသေရိနေလာအလောဘအာဒေါသလို့ဆိုတဲ့ဒီအခြေခံနှစ်ခုပါတဲ့ပုဂ္ဂိုလ်ကိုဒွိဟိတ်ပုဂ္ဂိုလ်လို့ခေါ်တယ်အလောဘအာဒေါသအပြင်အမောဟလို့ဆိုတဲ့ပရိသေရိဉာဏ်ကလေးရဲ့အခြေခံမှာပါလာလို့ရှိရင်တိဟိတ်ပုဂ္ဂိုလ်လို့ခေါ်တယ်အဲ့ဒီတိဟိတ်ပုဂ္ဂိုလ်ဆိုလို့ရှိရင်အမတန်မှဖြတ်လက်ရှိတယ်သူကသူများပြောတဲ့စကားနားထောင်လိုက်တာနဲ့အကောင်းပြောတာလားအဆိုးပြောတာလားသူကခွဲခြားသိနိုင်တယ်လှုပ်သိလားမလှုပ်သိဘူးလားဆိုတာခွဲခြားသိတတ်တယ်ပညာသင်ရင်လည်းထက်ထက်မြက်မြက်ရှိတယ်အဲ့ဒါတိဟိတ်ပုဂ္ဂိုလ်လို့ခေါ်တာနော်အဲ့ဒါလို့ဒွိဟိတ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်တိဟိတ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်လူလောကမှာလူရလို့ဖြစ်လာကြပြီတဲ့ဖြစ်လာကြလို့ရှိရင်တိဟိတ်ပုဂ္ဂိုလ်ဆိုလို့ရှိရင်အလွန်မှဖြတ်လက်ရှိပြီးတော့ခုခေတ်စကားနဲ့ပြောရင်ဆိုအိုင်ကျူကောင်းတယ်ပေါ့ဗျာနော်အိုင်ကျူကောင်းတယ်ပေါ့အေးအိုင်ကျူကောင်းတယ်ဆိုတဲ့ပုဂ္ဂိုလ်မျိုးတွေဖြစ်လာရဆိုရင်ဘာတင်ထက်ထက်မြက်မြက်ရှိလာတယ်လူတွေကလူဖြစ်တယ်အဲ့ဒီပုဂ္ဂိုလ်မျိုးကတော့အဆိုးမပြတ်နိုင်ဘူးလားလို့ဆိုရင်သူ့ရဲ့စိတ်ဓာတ်တို့ပတ်ဝန်းကျင်အခြေအနေတို့မိကောင်းဆွေကောင်းတဲ့ပေါင်းသင်းမှုမရှိတာတို့မကောင်းတဲ့လူနဲ့ပေါင်းမိတာဆိုတဲ့ပစ္စုပန်အကြောင်းတွေနဲ့သူကလူဆိုးတော့ဖြစ်တတ်တယ်ဟုတ်ကဲ့အိုင်ကျူကောင်းပြီးတော့လူဆိုးဖြစ်သွားတာကြားဘူးတယ်မို့လားဖရာလက်ထက်တုန်းကရှင်အင်္ဂုလိမာလဆိုတာရှင်အင်္ဂုလိမာလဆိုတာတာမန်ပုဂ္ဂိုလ်မဟုတ်ဘူးတက္ကသိုလ်ကျောင်းသားကြီးဘုရင်ရဲ့အကြံပေးပရောဟိတ်ကြီးရဲ့သားလူကလည်းအဆင့်တန်းမြင့်တယ်သူ့နာမည်ကအဟိတကဘယ်သူမှမငြင်းဆဲဘူးဆိုတဲ့နာမည်နဲ့သို့တော့တက္ကသိုလ်ပညာသင်ရင်းကနေအပေါင်းအသင်းတွေမှားပြီးတော့တောထဲမှာလူသားသမားကြီးဖြစ်ပြီးတော့ဟောလားအမတန်မှကြောက်စရာကောင်းတဲ့နာမည်ကြီးတဲ့လူသားသမားကြီးတူဖြစ်သွားတယ်အဲ့ဒါလို့လူလောကမှာလမ်းလွဲစရာအကြောင်းတွေအများကြီးရှိတာပေါ့ဒါကြောင့်မို့လို့လူရည်လို့ဖြစ်လာလို့ရှိရင်
မနုဿဓမ္မလို့ခေါ်တဲ့လူကျင့်စဉ်ကျင့်ဝတ်တွေကိုကျင့်မှုအမှန်တမ်းအရေးကြီးပါတယ်နိဗ္ဗာန်မရအောင်မကျင့်နိုင်သေးတောင်မှမနုဿဓမ္မလို့ခေါ်တဲ့လူရဲ့ကျင့်ဝတ်တွေကိုကျင့်မယ်ဆိုရင်တဘဝကနေတဘဝသွားတဲ့အခါမှာလည်းချမ်းချမ်းသာသာရှိမယ်ဒုက္ခေနဒုက္ခံအနုခန္ဓဝါလို့ဆိုတဲ့အတိုင်းဒီဘဝကလည်းချမ်းသာတယ်နောက်ဘဝကျတော့လည်းချမ်းသာတယ်ဟုတ်နောက်ဘဝတွေကျတော့လည်းချမ်းသာတယ်နောက်ဆုံးနိဗ္ဗာန်ထိအောင်ချမ်းသာဒုက္ခရသွားနိုင်တယ်အဲ့ဒါကြောင့်မို့လို့လူဘဝမှာရလာတယ်ဆိုရင်မနုဿဓမ္မလူကျင့်ဝတ်ဆိုတာသိဖို့လိုတယ်နော်လူကျင့်ဝတ်ဆိုတာတခြားမဟုတ်ဘူးတဲ့အဓိကကတော့၅ပါးသီလပါပဲ၅ပါးသီလမှာမပြည့်စုံဘူးဆိုလို့ရှိရင်ဘလောက်ပဲစီးပွားရှာတတ်ပညာမျက်စိတစ်ဖက်သာရှိ၅ပါးသီလပြည့်စုံပြီဆိုလို့ရှိရင်ပညာမျက်စိနှစ်ဖက်ရှိတယ်အဲ့ဒီပုဂ္ဂိုလ်မျိုးဟာအမြတ်ဆုံးပုဂ္ဂိုလ်လူထဲမှာမေတ္တာမထူးခြားတဲ့ပုဂ္ဂိုလ်လို့ပြောအောင်တမက်တဖို့မရချင်နေပါစေအခြေခံအားဖြင့်လူတွေမှာဘာရှိရမလဲလို့ဆိုရင်ဟောဒီ၅ပါးသီလဆိုတာမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကဒါတွေအကုသိုလ်ဖြစ်စေလို့ဟောထားလို့အကုသိုလ်ဖြစ်တာမဟုတ်ဘူးတဘာဝကိုယ်ကအပြစ်ရှိတဲ့တရားတွေတဲ့ဘုရားဘာသာဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေဘုရားဟောတဲ့တရားယုံသည်ဖြစ်စေမယုံသည်ဖြစ်စေမြည်သည့်လူမျိုးပဲဖြစ်ဖြစ်၅ပါးသီလလုံရင်နိဗ္ဗာန်ရောက်၅ပါးသီလလုံရင်နတ်ပြည်ရောက်နိုင်တယ်၅ပါးသီလမလုံရင်နတ်ပြည်မရောက်နိုင်ဘူးဘုရားဘာသာဖြစ်ပြီး၅ပါးသီလမလုံရင်လည်းကောင်းရတဲ့တိမရောက်ဘူးတခြားဘာသာဝင်ဖြစ်ပြီး၅ပါးသီလလုံရင်လည်းနတ်ပြည်ရောက်မှာပဲဟုတ်ကဲ့လားဘာဖြစ်လို့လဲဆိုတော့ဒါကသဘာဝတရားကိုဥပမာမယ်မိဆိုတာဘဒုကိုင်းကံငါကိုင်းရင်တော့မပူဘူးသူကိုင်းရင်ပူတယ်လို့ရှိတယ်မိဆိုတာဒါကို natural law လို့ခေါ်တယ်သဘာဝတရား law of nature the law of nature ဆိုတာသဘာဝတရားရဲ့မှန်ကန်နေတဲ့သဘာဝတရားတစ်ခုမြတ်စွာဘုရားဟောတာမှန်ကန်နေတဲ့သဘာဝတရားကိုဟောတာမြတ်စွာဘုရားကဒါလို့ရင်အကုသိုလ်ဖြစ်စေလို့အမိန့်ချထားလို့အကုသိုလ်ဖြစ်တာမဟုတ်ဘူးနော်ဘယ်ခေတ်ဘယ်ခါကာလပဲဖြစ်ဖြစ်တဲ့ပါဏာတိပါဒသူအတက်ကိုတတ်မယ်ဆိုလို့ရှိရင်တုံ့ပြန်မှုကဘာလာတယ်လဲဆိုရင်သူအသက်တတ်သည့်အတွက်ကြောင့်ကိုယ်မှာအသက်တိုးမယ်တတ်ခံရမယ်တဘာဝနိယာမတရားကြီးပဲဒါ reaction လို့ခေါ်တယ်တုံ့ပြန်လာတာတုံ့ပြန်လာတဲ့တဘာဝတရားတွေကိုလူတွေကတတိထားမိခြင်းမှာထားမိတယ်နော်တဘာဝတရားဆိုတာအမြဲတမ်းတုံ့ပြန်နေတာတုံ့ပြန်တတ်တဲ့တဘာဝတရားသူများကိုတိုက်ကိုတတ်လိုက်ပြီးဆိုလိုက်တာနဲ့တကြိမ်နဲ့ကိုယ်စီမှာတုံ့ပြန်မှုတွေရောက်လာတယ်အဲ့ဒီတုံ့ပြန်မှုကကောင်းတဲ့တုံ့ပြန်မှုမဖြစ်ဘူးမကောင်းတဲ့တုံ့ပြန်မှုတွေဖြစ်လာတယ်ဖြစ်လျက်ဘဝမှာပါဏာတိပါဒကကျူးလွန်တဲ့ပုဂ္ဂိုလ်ဟာဖြစ်လျက်ဘဝမှာဘာဖြစ်လဲလို့ဆိုလို့ရှိရင်အသက်တူတယ်ယောဂါတွေများတယ်လူဘဝရောက်လာတယ်ယောဂါတွေများယောဂါများတယ်အသက်တူတယ်ဆင်းရဲဒုက္ခတွေပေါ်တယ်ရန်သူတွေပေါ်တယ်ဒါပါဏာတိပါဒရဲ့အကျိုးတရားတွေပဲနော်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကပါဏာတိပါဒသူအသက်ကိုတတ်တယ်ဆိုတဲ့နေရာအပေါ်ဆုံးအပြစ်ကလေးဟာအသက်တူခြင်းပဲလူလောကလူတွေဟာအသက်တိုးသွားတာဟာဒါပါဏာတိပါဒရဲ့အကျိုးဆက်တွေပါတယ်နော်ပါဏာတိပါဒရဲ့အကျိုးဆက်သူများအသက်ဆိုတဲ့နေရာမှာမြည်သည့်တတ္တဝါရဲ့အသက်ပဲဖြစ်ဖြစ်သက်ရှိတတ္တဝါတစ်ခုရဲ့အသက်အင်္ဂါ9ရပ်ညီတာနဲ့တကယ်နဲ့ပါဏာတိပါဒကံထိုက်တယ်လို့ခေါ်တယ်အင်္ဂါ9ရပ်ကဘာလို့တတ္တဝါလည်းဖြစ်ရမယ်ဒီသွားလို့ရှိရင်ဒီပုဂ္ဂိုလ်ဟာပါဏာတိပါဒကံမြောက်သွားပြီတဲ့အဲ့ဒီမြောက်သွားတဲ့ပါဏာတိပါဒကံဟာသူ့ရဲ့တဏ္ဍာမှာဖြစ်သွားတာဖြစ်သည့်အတွက်ကြောင့်သူဟာဒီပါဏာတိပါဒကံအတွက် reaction ကိုသူခံရတော့ဘယ်လိုလုပ်ပြီးတော့သူ့တဏ္ဍာမှာဒီတတ္တိကဝင်သွားတယ်လဲလို့ဆိုလို့ရှိရင်သူ့စိတ်အစဉ်မှာဖြစ်သွားသည့်အတွက်ကြောင့်လူရဲ့စိတ်တွေဆိုတာဒီတစိတ်ချုပ်သွားရင်နောက်စိတ်ပေါ်လာတယ်နောက်စိတ်ချုပ်သွားရင်ဟိုနောက်စိတ်တစ်ခုပေါ်လာတယ်အဲ့ဒီပေါ်လာတိုင်းစိတ်တွေထဲမှာဟောဒီပါဏာတိပါဒရဲ့စွမ်းအင်တတ္တိတွေမကောင်းတဲ့သဘာဝတရားတွေလိုက်သွားတယ်
လိုက်သွားသည့်အတွက်ကြောင့်ဒီပါဏာတိပါဒကံကနေပြီးတော့မရှောင်မချင်းကောင်းတာတွေမလုံမချင်းဒီကံကမလွတ်မချင်းဒီပုဂ္ဂိုလ်ဟာဒီအကျိုးခံရတော့တာနော်ရှောင်တိန်ပြီးတော့ပြေးလို့မရဘူးတဲ့ဘာဖြစ်လို့လဲဆိုကိုလှုပ်ထားတာဖြစ်နေလို့အေးဒါကြောင့်မလို့ပါဏာတိပါဒသူ့အတက်ကရှောင်ရမယ်ဆိုတဲ့နေရာမှာမြတ်စွာဘုရားကဘယ်လောက်ထိအောင်ရှောင်ရမလဲညာတော်အဖြစ်သူများတဲ့တို့မတတ်ဘူးရှောင်တယ်လို့ဆိုတော်ညာလဲကိုလှုပ်ရင်ပြန်လှုပ်မယ်ဆိုတဲ့စိတ်ကလေးတွေရှိနေတာသေးတယ်ဟုတ်ကဲ့အဲ့ဒါဆိုတော့ပါဏာတိပါဒလွတ်လွတ်ကျွတ်ကျွတ်ရှောင်တဲ့သဘောမရှိဘူးကိုယ်ဘယ်သူမှအန္တရာယ်မပြုရင်ငါမပြုဘူးဆိုတဲ့အနေထားလောက်ပဲရှိတယ်မြတ်စွာဘုရားကအလို့မဟုတ်ဘူးပါဏာတိပါဒပฏิဝိရတောသမနောဂေါရမောသမနောဂေါရမောယံဂေါရမပါဏာတိပါဒမှာပฏิဝိရတောရှောင်တယ်ရှောင်ရုံနဲ့မဟုတ်ဘူးနိဟိတဒံတော်နိဟိတသတ္ထောဒီများကိုရိုက်ဖို့ပုတ်ဖို့ဆိုတာထောင်းလက်နဲ့တွေထားဘူးတဲ့ဒီများကိုရိုက်ဖို့နှက်ဖို့လက်နဲ့တွေမထားဘူးဒုတ်တွေမထားဘူးကိုလိုက်ကိုချိုင်ပြန်ကာဝယ်ဖို့ဆိုတာမျိုးမရှိဘူးတဲ့နော်ဘုန်းကြီးအမေရိကနေတုန်းကပေါ့ဗမာအမေရိကန်ရောက်နေတဲ့ဗမာတယောက်သူ့အိမ်ဆွမ်းစားပဲကျောင်းလာဆွမ်းစားပဲဘုန်းကြီးတို့ကားပေါ်နဲ့တက်လိုက်ရောဘုန်းကြီးတို့ရှေ့မှာသူကား textbook ထဲကနေပြီးတော့အဖွင့်လိုက်မှာ6လုံးကြီးကြီးတောက်ခနဲ့ဆိုဘုန်းကြီးတို့လာကြအဲ့တော့ဘုန်းကြီးရှေ့6လုံးကြီးကြီးကြားတယ်ဆိုတော့သူကမျက်နှာတော့ပြက်သွားပြီးတော့ဗာပြောတော့ဘူးဆိုတော့ရှင်ဘုရားတဲ့ဒီနိုင်ငံမှာတဲ့ကိုယ်ကာဝယ်ဖို့ဒီလိုကတော့ထားရတယ်မထားလို့မရဘူးဟုတ်ကဲ့ဆိုလိုတာကပါဏာတိပါဒကတော့ရှောင်တယ်တို့ကိုယ်ဘာမှမလုပ်ရင်ကိစ္စမရှိဘူးကိုယ်ခုခံကာဝယ်ဖို့ဆိုတာလေးတော့ထားတတ်တယ်အဲ့ဒါပါဏာတိပါဒကလုံးဝရှောင်တယ်လို့မဆိုနိုင်ဘူးအချိန်မရွေးပါဏာတိပါဒပြည့်မှုဖြစ်နိုင်တယ်ပေါ့ဒါကြောင့်မို့နိဟိတဒံတော်နိဟိတသတ္ထောလက်လက်တွေဓာရီမဆောင်ဘူးလုံးဝစွန့်ထားတယ်ကိုယ်လှုပ်မလှုပ်သူများတတ်တော့ငါအန္တရာယ်မပြုဘူးဆိုတဲ့စိတ်ထုံလုံးချဒါတွေမကဘူးလိစီသူများတတ်ကိုတတ်ရမှာအလွန်ရှက်တယ်သူများတတ်တတ်ဖို့ရဖိစားတယ်သူကလုံးဝကိုယွံမုန်းနေရှက်တယ်မလှုပ်ဘူးဒီလှုပ်ကိုလူမြင်တာဖြစ်စေမမြင်တာဖြစ်စေသူများတတ်ချင်းဆိုရမကောင်းမှုအကုသိုလ်လုံးဝရှောင်တယ်လို့ပြောတယ်နော်လိစီတရားပန္နောသဗ္ဗပါဏဗုဒေတုဟိတနုကံပိတရားပန္နောမတတ်ရုံနဲ့မဟုတ်ဘူးဒီအလုပ်ကိုရှက်ရုံနဲ့မဟုတ်ဘူးဆက်ဆုပ်ရုံနဲ့မဟုတ်ဘူးတဏှာနေဘယ်တတ္တဝါလေးဖြစ်ဖြစ်တဏှာလူတိုင်းပေါ်မှာကရုဏာထားတယ်သဗ္ဗပါဏဗုဒ္ဓဟိတနုကံပိတတ္တဝါအလုံးတို့ရဲ့အပေါ်မှာအကျိုးစီးပွားကိုလိုလားတဲ့စိတ်သာဝရရှိနေတယ်ကဲအဲ့ဒါတွေမပါဘဲနဲ့ပါဏာတိပါဒဝေရမဏိဆိုတဲ့သိက္ခာပုဒ်လုံမမလားလုံနိုင်ဘူးဟုတ်လားဒါကြောင့်မို့မြတ်စွာဘုရားဟောတဲ့တရားကအလုံးကိုအနှစ်သာရရှိတယ်ပါဏာတိပါဒမှာလုံခြင်းအကြောင်းကဘာလို့ဆိုရင်တတ္တဝါတွေပေါ်မှာမေတ္တာကိုထားနိုင်ရမယ်မေတ္တာထားနိုင်ရဒီအလုပ်ကိုယွံမုန်းတဲ့ပုဂ္ဂိုလ်ဖြစ်ရသူများကိုရိုက်ပုတ်ညှင်းဆဲဖို့လက်နဲ့ဆိုတာထားကိုမထားရဘူးဟောအဲ့ဒါကြတော့မှပါဏာတိပါဒဝေရမဏိဆိုတာလုံးဝပြည့်စုံတယ်အဲ့ဒါလိုမှမဟုတ်ဘူးဆိုလို့ရှိရင်အခြေအနေကောင်းနေသေးလို့လူကောင်းဖြစ်နေတာမျိုးပေါ့ဘုန်းကြီးတို့သုတ်တန်တစ်ခုထဲမှာကကစုပမသုတ်တန်ဆိုတာရှိတယ်အဲ့ဒီသုတ်တန်ထဲမှာဝေဒေဟိကာဆိုတဲ့အိရှင်မအမျိုးသမီးကြီးတယောက်အရက်ထဲမှာတော်တော်နာမည်ကြီးတယ်ဘလို့နာမည်ကြီးတော့ဝေဒေဟိကာဆိုတဲ့ဒကမာကြီးတိတ်သဘောကောင်းတယ်အလုံးကိုသဘောကောင်းတယ်အလုံးပေါ်မှာအမတန်မှချိုးသားတယ်ဆက်ဆံရေးကောင်းတယ်သဘောနာမည်ကြီးတယ်နာမည်ကြီးတော့သူ့အိမ်မှာခိုင်းစေနေတဲ့ကာလီဆိုတဲ့ကျွန်မကဒီသတင်းကြားလူတွေကသူ့အရှင်မကြီးကိုချီးမွမ်းတော့တိတ်သဘောကောင်းတယ်ပြောတယ်ကာလီကသူကဘလို့စဉ်းစားတော့ဆိုရင်ငါကဝတရားကျင့်နေလို့ငါကောင်းနေလို့သူကောင်းတာလားတကယ်ပဲသဘောကောင်းသလားငါစမ်းကြည့်အောင်မယ်သူစိတ်ကူကဟုတ်လားတကယ်ပဲကောင်းတာလားလို့နောက်တည့်ကျတော့အဲ့ဒီကာလီဆိုတဲ့အမျိုးသမီးကအိမ်စေမလေးကဘာလုပ်တော့ဆိုရင်
နောက်တည့်ရက်ကျတော့မနေ့မိုးလင်းအောင်အိတ်တယ်သမင်းထားမချက်ဘူးအဲ့တော့သမင်းထားမချက်တော့အိတ်ရှင်မကြီးကဟဲ့ကာလီနင်ဘာဖြစ်တာလဲအိယာဘာလို့မထတာလဲဆိုဘာမှမဖြစ်ပါဘူးဆိုနည်းနည်းလေးမျက်မှောင်လေးကုတ်သွားတယ်ဘာမှမဖြစ်ပဲနည်းနည်းတခါမျက်မှောင်လေးကုတ်သွားတာမျက်စိလေးမျက်ကြောလေးတင်းသွားတာကိုသူကမြင်လိုက်တယ်ငါနောက်တည့်ရက်ဆက်ပြီးတော့စုံစမ်းအောင်မယ်နောက်တည့်ရက်ကျတော့ထိတဲ့ပုံနေမြအောင်အိတ်လိုက်တယ်အိတ်လိုက်တဲ့အခါကျတော့အဲ့ဒီကာလီဆိုတဲ့အိတ်ရှင်မကြီးကစိတ်ဆိုးတော့ပေါ့အဲ့ဒါဟဲ့ကာလီနေပါပြီလို့မထတာဘာမှမဖြစ်ပါဘူးဂျုံမဆိုပြီးတော့ဆဲလိုက်တယ်အဲ့ကြတော့နော်ဟိုနောက်တည့်ရက်တစ်ခါဆက်ပြီးတော့စူးစမ်းကြတယ်နောက်တည့်ရက်ကျတော့တစ်ခါတည်းဒီလိုပဲဆက်ပြီးတော့အိတ်ပြန်တဲ့အခါကျတော့ကဲဒီလောက်တောင်ဆိုးတဲ့ဂျုံမဆိုပြီးတော့တကားမှာချိတ်ထားတဲ့ဘောက်ချိတ်နဲ့ကောက်ထည့်ပြီးတော့ခေါင်းရိုက်လိုက်တာကွဲသွားတယ်ကွဲသွားတဲ့အခါကျတော့မှကာလီဂျုံမကြီးကလမ်းပေါ်ထွက်ပြီးတော့အော်တဲ့အမလီသဘောကောင်းတဲ့သခင်မကြီးကြည်ကမ်းမအောင်ခေါင်းကိုရိုက်ခွဲလိုက်တာဒီမဲ့သွေးတွေထွက်ကုန်ပြီနဲ့ဆိုပြီးအဲ့ဒီကလေးကနေပြီးဝေဒိကဆိုတဲ့အမျိုးသမီးကြီးဟာအဲ့ဒီကလေးကနာမည်ပြတ်သွားသဘောကောင်းတာမဟုတ်ဘူးအဲ့တော့ဆိုလိုတာကတစ်ဖက်သားကသဘောကောင်းလို့သဘောကောင်းနေတာကိုသဘောကောင်းလို့တွေ့လို့မရဘူးဟုတ်ကဲ့ပင်ကိုခေါင်းမဟုတ်ဘူးသူတော်လို့ကိုကောင်းနေတဲ့သူတော်ကောင်းတွေဖြစ်နေတာကိုသူတော်အောင်ကိုကကောင်းတဲ့သူတော်ကောင်းမဟုတ်ဘူးသူကပတ်ဝန်းကျင်ကတောနေလို့သဘောကောင်းနေတဲ့သဘောကောင်းမျိုးတဲ့ကဲအဲ့လိုမဖြစ်ရဘူးတဲ့ပင်ကိုကကိုကကောင်းတဲ့ပုဂ္ဂိုလ်ဖြစ်ရမယ်လို့ဒီလိုဆိုလိုတာနော်အဲ့လိုမနုဿဓမ္မဆိုတဲ့လူရဲ့ကျင့်ဝတ်တရားတွေပြီးပြီးပြင်းပြင်းကျင့်သုံးနိုင်ပြီဆိုတဲ့အခါကျတော့မှကုသလမနတိသာနာတိတိမနုဿကုသလကုသိုလ်အကုသိုလ်ကိုမနတိသာနာတိတိတဣတိတသမထိုကြောင့်မနုဿမြည်ပါပေတော့ဤတို့ငါးပါးသီလကိုပြီးပြီးပြင်းပြင်းနဲ့သူများဥစ္စာမခိုးယုံနေမဟုတ်ဘူးလမ်းပေးကြတာကစကိုပစ္စည်းမဟုတ်ရင်လက်ချနဲ့မှမတို့ဘူးသူများမပေးတဲ့ပစ္စည်းဆိုရင်လုံးဝမယူစင်ကြယ်တယ်သူများပစ္စည်းဆိုရင်လုံးဝမပတ်သက်ဘူးဟောအဋ္ဌိဏဒါနမုဒ္ဒဝါဒဘယ်တော့မှလိမ်မပြောဘူးမုဒ္ဒစကားဟုတ်လားမုဒ္ဒမပါလင်္ကာမချောဆိုပြီးတော့လင်္ကာချောအောင်လုပ်နေတာမျိုးဆိုတဲ့မုဒ္ဒမျိုးတောင်မပြောဘူးတဲ့ဟုတ်ကဲ့ဘယ်တော့မှဆိုမှန်တဲ့စကားကိုသာပြောတယ်ရှေ့စကားနောက်စကားမှန်တာတွေကြီးပဲပြောတယ်ကာမေတုမိစ္ဆာစာရသူတစ်ပါးရဲ့ကာမေယဆောကားမှုဆိုတာစိတ်ထဲကတော့မပြစ်မှားဘူးသူရမေရိယမစ္ဆမာဒဌာနတေယီတေရဲ့ဆိုတာလည်းလုံးဝရှောင်းတယ်ဆေးဖြစ်ဝါဖြစ်ဆိုပြီးတော့အကြောင်းပြပြီးမတော့ဘူးယောဂါကြောင့်ဆိုတာအကြောင်းပြပြီးတော့မတော့ဘူးဒီယာကအရက်မဟုတ်ပါဘူးဆိုပြီးတော့လည်းမတော့ဘူးဟုတ်ကဲ့မူရစီတတ်တဲ့အရာမှန်သမျှလူကိုထိခိုက်တာတွေကြီးပဲလူရဲ့အုံနောက်ကိုပြောင်းသွားစေတတ်တယ်ပြောင်းမှများရင်လူဟာ hallucination လို့ခေါ်တယ်အတွေးခေါ်တွေတစ်မျိုးဖြစ်သွားတယ်ပမာလို့တော့အရက်ကြောင်နဲ့ခေါ်တယ်ပေါ့အဲ့လိုမျိုးတွေအတွက်မြတ်စွာဘုရားသခင်ကိုရောမြတ်က၅ပါးသီလကိုလုံအောင်တကယ်ကိုစောင့်ထိန်တဲ့ပုဂ္ဂိုလ်အဲ့လိုလုံအောင်စောင့်ထိန်တဲ့ပုဂ္ဂိုလ်မှာတကယ်လူတွေကလူအဲ့လိုလူတွေကလူဖြစ်ပြီးဆိုလို့ရှိရင်ဒီဘဝမှာလည်းပဲချမ်းသာဒုက္ခတွေရနိုင်တယ်နောက်ဘဝမှာလည်းပဲချမ်းသာဒုက္ခတွေရနိုင်လို့ဘဝဆက်ဆက်မှာဆင်းရဲဒုက္ခကလွတ်မြောက်ပြီးတဲ့ကလာတကယ်လူအစ်စ်ဖြစ်နိုင်ပါတယ်ဟောဒါကြောင့်မလို့မနုဿဓမ္မလို့ဆိုတဲ့လူတွေကကိုချင်းတရားတွေပြည့်စုံအောင်တို့တွေကျင့်သုံးကြရမှာလူဖြစ်လာပြီးတော့မနုဿဓမ္မလို့ခေါ်တဲ့လူတွေကကျင့်ဝတ်တရားတွေနဲ့တို့ပြည့်စုံရင်လားစီးပွားရေးမျက်စိကုသိုလ်ရေးရာမျက်စိကိုချင်းတရားနဲ့သက်ဆိုင်တဲ့မျက်စိနှလုံးအမြင်နှစ်ဖက်ရှိရလားအမြင်နှစ်ဖက်မရှိဘူးဆိုရင်တို့တွေလူချစ်ကျိုးမနှက်သေးဘူးအမြင်နှစ်ဖက်ရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ကိုယ်ကိုဆုံးဖြတ်ပြီးတော့လိုက်နာကျင့်သုံးရမှာနော်အေးဒါကြောင့်လို့တို့တွေဒီလူတွေကလူဖြစ်ပြီးတဲ့ကာလစီးပွားရှာတဲ့ပညာမျက်စိလည်းရှိရမယ်ကုသိုလ်ရေးရာကိုကျင့်တရားနဲ့ပတ်သက်တဲ့လည်းပညာမျက်စိရှိအောင်ကြိုးစားရမယ်ထိုပညာမျက်စိဆိုတဲ့နေရာမှာလည်းပဲတ
Taman kudu de makawu lokudara kudu mekudu pokudu ti ao Mienda de pinyamyo ti ao Daza tote pido toaja ma no Ere guru shimada len luroga lurega lure chibido Kudala hita sana titi manodo Kudala kudu agudo go hita joshida jomishida sana titi dai Iti dadama chojo manoda dage Dumi babe rodi huje Awasong kaung zwa madwe Prinso ja babe gong dadi Dia cekin alung no poko pao no di Lu dega lu asip chibit Nyesi nalong amyan namyo shide poko dunya mya pshika Nandaya wusenga doya lu chang duro kaung no ye Achin dia lo chin chan joko atong nainja base gong dadi Ke dia wadaya aong nais Tadawa mya swa Biyang kwa Chanda jabaze Tadawa myazwa Biyang kwa Chanda jabaze Midda ye chan Tunga chan Nyenjan jabaze Midda ye chan Tunga chan Nyenjan jabaze Ase jamma Sechanda Doya sanda pibaze Ase jamma Sechanda Doya sanda pibaze Dhammodaram Divaittavana Vida Tabe Tamuhata Asara Maraditi Bhavan Nibbana Yandu Taro Dhammodaram Loba Dota Moha Saitao Kinjao Ji Tia Sego Divaittavana Shinja Taujaya Najaya Gomnoja Vida Tabe Tusa Nyenau Kileta Saitao Hudamyarodi The Muda Benja Between Yimidin Negado Kinsin, when Joby may on Becha Agoni, Hondu, Sizimedi, Chijavazi Gondari, Asaramana, Ojin Lequa, Najin Kinti Jine, Shintado, Didivo Gilida, Buka de Ginia, Sipchibitado, Neva who call Iburodo. Taro dea chicken say down when yadro then yadodi Yandu Barami sins in Minami Malim Bondi Sayado Mujabaze Gondadi